Seeing Pinali Lanjare, Jonathan Pala Lava. Original, the video lima level 2 bono, level 2, Noro, Disamana, support my way to level 2 question number 1 goes in the Midway. You question number 1 Marochonova. How made one solution, Era can go with one at the pie, Era can go to the Chane Yakane, the suspect only, so I had it. Oh, we know, you can do, sit down with one at the pie. Hello, somewhere here in Yama, to know a resu, so we don't know, I apply the pushing me, be question to be the pushing. I would allow the original question you don't mean it, that be the GTR, no? Question mark, question number 1, no? We go the December house of go. There were 2 questions we go to Bari. The Batima made her the prepaid is in the army, Alessi, Chani and C to correct there 4 era. Era Libu, Median Video, Maluia Malasi, Chani Yami. The ready are not required. The ready to law, Champion did not require lower about Obino. At a mandaron, the review Yana, Champion lower Pulu, Fiore, be era when a champion finale, be champion finale. Though, General, my beat had the Panama beat had to said my beat had it. Oh, my aunt is no road. Allah, era give me so, Devin, Devin a credit in the Chelsea. Era Lee Chelsea, the Jones that my payment solution, Panama Malay, Shimayame. I went to beat her, send my beat her to the Tarara, the 2 era, those on PB are a she like me. Nalu Joroa, many how GBO, 3 Yare. There'll be being never be Bami Halesu, prepare the suspend on suspend on Sway Hardy. Obi suspend on Sway suspend to Nina Bashi, Openia, she needed. Obino, suspend people are trying to be a credit, we need a chamber, do at the bag for Alesui, suspend for her. Obino, do at the bag go, suspend for her. Error suspend to Openia on Nina, she need Mare. Obino, never see Liara be much happy your team. Obino, get a solution to Resuma body be had to sell out of your Gia. Obino, Resuli, which allows GB. Obino, Resuma to appear at on Cadino in 2019. Don't say you know my around as a home. And we're trying to think of it as a Mavilesui, Maniva. The different every channel what's supposed to do is suspend account, Leopold suspend account, go like he identified the following era. Our era, they go, our era, they see the one, that you do it. And our era, leash out of baby. Suspend opening Bela to baby. That's not the Jarro, suspend on the second Harris, suspend opening European video, Shabia. Suspend opening the definition idea, credit left. Obino, get out of Maudo, era is a video Gia. Era Magi, you look in your heart in Ala, Era PB so you see even a senator, those in it, Alu can be of family out, your chin. Obino, Alesui Era in the Mono. Navati Balesui. Money de Kangusha. Never did Nidia Valesui, money de Kangusha. The Valovia Mesui, Mare Bosan, Gigi. Never did Nidia Valesui, money de Kangusha, Mare Bosan, Gigi. Never need Valovia Mesui. Ahmad Biame. Never made the Valovia Metri, Ahmad Biame. Never told the Ahmad Biame. The way Eradini simulation as well as the Ocean as well. Never did Mani de Kangusha, Mare Posen, Gigi. Sorry, Posen Janker. Mani de Kangusha, Mare Posen, Gigi. Never think about it, Ahmad Biame. Never told me a man to him, Arabian scene, Ocean, Obino, get out the machine, be only you, Sabi, Katia, Era, one mono. Gigi, Era one. Carry a $1 she and say,
has been posted to the carry in one account လာဘယ်လောက်လဲဆိုရင်280တဲ့တွေ့တယ်နော် carry hour account မှာတဲ့ဒေါ်လာ820လဲသွင်းရမှာဟုတ် has been posted တဲ့ပို့ခဲ့တယ်ဘယ်လိုပို့လဲဆိုရင် to the carry in one account carry in one account ကိုပို့လိုက်တယ်ဘယ်လောက်လို့ပို့လိုက်လဲဆိုရင်280လို့ပို့လိုက်တယ်ဒါဆိုရင်ဒီ error မှာ carry hour နဲ့ carry in one လဲမှားတယ်ဝေအမောင်လဲဘာဖြစ်နေလဲဆိုရင်မှားနေတယ်ဟုတ်ပြီနော်ဒါဆိုရင်မှားနေတဲ့အကောင့်ကိုရှာဟာလားနံပါတ်1เนาะ error ပြင်ပြီးနံပါတ်1အနေနဲ့မှားနေတဲ့အကောင့်ကိုရှာတယ်ကဲရှာကြည့် carry hour ကမှားနေတာလား carry in one ကမှားနေတာလားဆိုရင် carry in one ကမှားနေတာဒါဆိုရင်မြေသားထားမယ်ဟာလား carry in one အကောင့်ကိုတော့တွေ့ပြီမှားနေတယ်မှားတဲ့ပုံစံရေးကြည့်တယ် carry in one ကိုဘယ် site မှာမှားတယ်လို့ပြောထားတာရှိလားဆိုတော့မရှိဘူးဟုတ်ပြီเนาะဒါဆိုရင်မရှိတဲ့အတွက်ကျွန်တော်တို့ကအယူဆုံးမှားတဲ့ပုံစံရေးကြည့်ရတော့မယ်ဟဲ့လား error 1မှားနေတာဒီဘယ်အကောင့်မှာမှားနေတာလဲဆိုရင် carry in one အကောင့်မှာမှားနေတာဟုတ်ပြီနော် carry in one အကောင့်မှာမှားနေတာဒါဆိုရင် carry in one ဆိုရင်ဒီအကောင့်လေးဆွဲကြည့်မယ်ပေါ့နော်ဒီအကောင့်လေးဆွဲကြည့်လိုက်မယ် carry in one ဘယ် site မှာထည့်ထားတယ်လို့မပြောဘူးမပြောတဲ့အတွက်ကျွန်တော်တို့ carry in one ရဲ့ site ကိုတွေး carry in one ဆိုတာလုပ်ငန်းတွေနဲ့ကြည့်မယ်ဆိုရင်ဒါကုန်ဝယ်သေးကဟာလားကုန်သေးတဲ့ဈေးဆိုတဲ့အတွက်လုပ်ငန်းတွေနဲ့ကြည့်ဈေးမျိုးစားဒါကြောင့်သူဒီဘယ် site ဖြစ်မလဲဆိုရင် debit site ဖြစ်မယ်ဒါပေမဲ့အဲ့ဒါကြီးဒီဘာဖြစ်နေလဲဆိုရင်မှားနေတယ်ဟုတ်ပြီနော်ဒါကြီးဒီဘာဖြစ်နေလဲဆိုရင်မှားနေတယ်အဲ့တော့ကျွန်တော်တို့ကဒီ carry in one account ကိုဖြတ်ပစ်ခြင်းတယ်တကယ်လည်းမရှိသေးဘူးလေဟုတ်လားအဲ့တော့ဖြတ်ပစ်ခြင်းတော့ဘယ် site ကနေဖြတ်မလဲဆိုရင်ဆန့်ကျင်ဘက်ဖြစ်တဲ့ credit site ကနေဖြတ်မယ်ဟုတ်ပြီနော်ဟို debit မှာရှိနေတဲ့280ကငကိုတွေကမှားနေတာအခု280ကတော့ကျွန်တော်တို့အမှန်ပြင်လိုက်တာအမှားပြင်လိုက်တာဟုတ်ပြီနော်ဒါကြောင့်ဒါလေးဒီအောက်ကနေရေးထားမယ်ဗာလဲဆိုရင်အမှားပြင်တယ်ပေါ့နော်အမှားပြင်တယ်ဘယ် site ကနေပြင်လိုက်လဲဆိုရင် credit site ကနေပြင်လိုက်တယ်ဟုတ်ပြီအဲဆိုရင်နံပါတ်1အချက်ဖြစ်တယ်မှားနေတဲ့အကောင့်ကိုရှာမှားတဲ့ပုံစံရေးကြည့်တယ်အမှားပြင်တယ်ဒါပြီးသွားပြီဟုတ်ပြီနော်နံပါတ်2ဟုတ်ပြီနော်ပြန်ပြောမယ်ပထမဆုံးကျွန်တော်တို့မှားနေတဲ့အကောင့်ကိုရှာတယ်မှားတဲ့ပုံစံရေးကြည့်လိုက်တယ်ဟုတ်ပြီနော် carry in one အကောင့်မှာ debit နဲ့မှားနေတယ်ဘယ်လောက်မှားတဲ့ပုံစံရေးကြည့်ဆိုတော့ရေးလိုက်တယ်ဘယ်လောက်လဲဆိုရင်280ဟုတ်ပြီနော်ပြီးရင်နံပါတ်2ဖြစ်တယ်ဗာလဲဆိုရင်အမှားပြင်မယ်ပြင်လိုက်ပြီပဲ site ကနေပြင်လိုက်ပြီလဲဆိုရင် credit site ကနေပြင်လိုက်ပြီပြီးရင်အမှန်သွင်းမယ်အမှန်သွင်းတာဒီဘယ်အကောင့်မှာသွင်းရမှာလဲဆိုလို့ရှိရင် carry hour အကောင့်မှာပြင်ရမှာလား carry hour ဟာလားအမှန်သွင်းရမှာဒီ carry hour အကောင့်မှာသွင်းရမှာဟုတ်ပြီနော်ဘယ် site ကနေသွင်းရမှာလဲဆိုရင် carry hour ဆိုတာကုန်ရောင်းပို့ကဆိုတဲ့အတွက်ဘယ် site မှာရှိမှာလဲဆိုရင် debit site မှာရှိမှာဘယ်လောက်လဲဆိုရင်အမှန်ဒီ820ဒါလို့ဘာလို့လာလဲဆိုရင်အမှန်သွင်းလိုက်တာဟုတ်ပြီနော်ဒါဆိုရင်ပြန်ပြောမယ်ပထမဦးဆုံးကျွန်တော်တို့ကမှားနေတဲ့အကောင့်ကိုရှာဆိုတော့ရှာလိုက်တယ် carry in one အကောင့်မှားတဲ့ပုံစံရေးကြည့်ဆိုတော့သူဒီပါလဲဆိုရင် debit site မှာမှားပြီးတော့ရေးထားတာအဲ့တော့ကျွန်တော်တို့ကအမှားပြင်လိုက်တယ်ပဲ site ကနေပြင်လဲဆိုရင် credit site ကနေပြင်လိုက်တယ်ဒါဆိုရင် debit နဲ့ credit ညီသွားတဲ့အတွက် carry in one အကောင့်ကြီးကမရှိတော့ဘူးဟုတ်ပြီနော်ပြီးရင်အမှန်တကယ်သွင်းရမှာဒီဘယ်အကောင့်မှာသွင်းရမှာလဲဆိုရင် carry hour အကောင့်မှာသွင်းရမှာဘယ်လောက်သွင်းရမှာလဲဆိုရင်820ဟုတ်ပြီနော်အဲ့ဆိုကျွန်တော်တို့ပြင်လိုက်တာဒီ carry in one မှာ credit ဘယ်လောက်လဲဆိုရင်280 carry hour မှာ debit 820 debit နဲ့ credit ညီလားဆိုတော့မညီဘူးဘယ် site မှာလိုနေလဲဆိုရင် credit site မှာလိုနေတယ်ဟုတ်ပြီနော်အဲဆိုဘယ်လောက်လိုနေလဲ calculator ဖောက်ကြည့်820တွေက280ကိုနှုတ်လိုက်ဘယ်လောက်ထွက်လာလဲဆိုရင်940ဟုတ်ပြီနော်အဲ့ဒီ940လိုအပ်နေတာဆိုတဲ့အတွက်ဘယ်အကောင့်ကိုပို့မလဲဆိုရင် suspend အကောင့်ကိုပို့မယ်ဟုတ်ပြီနော် suspend ကိုအကောင့်မှာ credit ဘယ်လောက်ထည့်ပေးရမလဲဆိုရင်940ဟုတ်ပြီနော်ဒါဆိုရင် debit entry ဘယ်လိုသွားတော့မလဲဆိုတော့ဟလာဂျာနယ်ထဲမှာတော့ခင်ဗျားတို့ထည့်လိုက်ပေါ့နော်ဒီမှာကျွန်တော်ကတော့ဒီမှာပဲရိုက်ပြလိုက်မယ်အဲ debit entry ဘယ်လိုသွားရမလဲဆိုတော့ဟလာ carry hour မှာ debit ဂျာနယ်ထဲမှာတော့ like ပြင်ပြီးတော့เนาะသုံးချက်သွားရမယ် carry hour မှာ debit ဒေါ်လာဘယ်လောက်လဲဆိုရင်820
ပြီးရင်ဘာမှ credit လဲဆိုရင် carry in 1မှာ credit ဒေါ်လာဘယ်လောက်လဲဆိုရင်280ပြီးရင်ဘာမှ debit လဲဆိုရင် sorry ဘာမှ credit လဲဆိုရင်လိုအပ်နေတဲ့ဟာကို suspend ခေါ်ထားတဲ့အတွက် suspend account မှာ credit ဒေါ်လာ940ဟုတ်ပြီနော်ဒီနောက်ကလေးမှာ account လေးတွေသတိပေးတစ်ချက်ထားအောင်နော်ဟလာ account လေးတွေထည့်ပေးရမယ်ဟုတ်ပြီနော်ဒါဆို error 1ကိုကျွန်တော်တို့ပြင်လိုက်တာ debit entry ဘယ်လိုသွားလဲဆိုတော့ carry out 1မှာ debit carry in 1မှာ credit suspend မှာ credit ဟုတ်ပြီနော်ထည့်ပေးလိုက်တယ်ဟုတ်ပြီနော်ဒါဆိုရင်ဒီ error 1လေးကိုတော့နားလည်မယ်လို့ထင်ပါတယ်ဟုတ်ပြီနော်ဒါဆို error 1ပြီးရင်တော့ error 2ကိုကြည့်ရအောင် error 2မှာ cash dollar ဘယ်လောက်လဲဆိုရင်150ကိုတဲ့ taken ဆိုတော့ထုတ်ယူတယ်ဘယ်ကနေထုတ်လဲဆိုရင် from the business လုပ်ငန်းကနေထုတ်ယူတယ်ဘာအတွက်လဲဆိုရင် for an own use ဟလာ M ရဲ့ကိုယ်ပိုင်အသုံးပြုဖို့အတွက်ထုတ်ယူတယ် has not been recorded စီရင်မသွင်းရသေးဘူးတဲ့ဒါဆိုပန်ရှင်းကသူ့ရဲ့ကိုယ်ရေးကိုယ်တာအတွက်ဟလာ own use ဆိုတော့ကိုယ်ပိုင်အသုံးပြုဖို့အတွက်ထုတ်သွားတယ်ဆိုတော့ဘာလို့ခေါ်လဲဆိုရင် drawing လို့ခေါ်တယ်ဟုတ်ပြီနော် drawing ထုတ်တာဒီသူကငွေသားထုတ်တာလားပစ္စည်းထုတ်တာလားဆိုရင်ငွေသားတောင်မှဒါနဲ့ထုတ်သွားတာလေဆိုရင် cash နဲ့ထုတ်သွားတာအခုက has not been recorded ဆိုတော့စီရင်မသွင်းရသေးဘူးဆိုတော့ကျွန်တော်တို့ error လားမေ့ကြမ်းခဲ့တာလားဆိုရင်စီရင်သွင်းဖို့မေ့နေတာဟုတ်ပြီနော်ဒါဆိုရင်စီရင်သွင်းဖို့မေ့နေတာဆိုတော့ဟိုအမှားကြီးဒီအမှန်သွင်းဒီဘာမှလုပ်စီရမလို့တော့ဘူးစီရင်သွင်းပြလိုက်ရုံပဲအဲ့တော့ cash drawing ဆိုတော့ debit entry ဘယ်လိုသွားမလဲဆိုရင်ဟလာဒါ error 2ပေါ့နော် error 2 debit entry ဘယ်လိုသွားမလဲဆိုတော့ drawing account မှာ debit drawing account မှာ debit ဘာမှ credit လဲဆိုရင် cash account မှာ credit drawing account မှာ debit cash account မှာ credit ဟုတ်ပြီနော်ဝေးမောင်းဒီဘယ်လောက်လဲဆိုရင်ဒေါ်လာ150ဒေါ်လာ150ဟုတ်ပြီနော်ဒါဆိုရင်ဒါလေးကို debit entry သွင်းပြီးရပါပြီဟဲ့လားဘာမှပြင်စရာမလိုဘူးသူကစီးရင်သွင်းဖို့ကိုမေ့နေတာဟုတ်ပြီနော်ဒါဆိုရင် error 2ပြီးပြီဆိုတဲ့အတွက် error number 3ကိုသွားကြည့်ရအောင်ကြည့်မယ် error 3 error 3ကဘာပြောထားလဲဆိုရင် it direct debit for rate တွေဟာလာဘဏ်ကနေပြီးတော့ဓာတ်ရိုက်ပေးလိုက်တယ်ဘယ်လောက်လဲဆိုရင်ဒေါ်လာ68ဒေါ်လာ has been entered in the cash book quarterly ဒီဒါက in the cash book quarterly cash book မှာတော့ဘာဖြစ်လဲဆိုရင်မှန်ကန်ကန်နဲ့သွင်းနေဟုတ်ပြီနော် rate တွေဝေပေးလိုက်တာဟာလား cash book မှာတော့မှန်ကန်ကန်သွင်းတယ် no other entry has been made တခြားတစ်ဖက်မှာတော့မသွင်းရသေးပါဘူးတဲ့ဟုတ်ပြီနော်ဒါဆိုရင်ငွေထွက်တဲ့အကြောင်းကိုတော့စီးရင်သွင်းပြီးသွားပြီတခြားတစ်ဖက်မှာမသွင်းရသေးဘူးဆိုတော့ဟဲ့လားဘယ်မှာမသွင်းရသေးတာလဲဆိုရင် rate account မှာမသွင်းရသေးတာဟုတ်ပြီနော်ဒါဆိုရင် rate account မှာမသွင်းရသေးတာဆိုတဲ့အတွက် rate account မှာဘာလုပ်ပြီးမလဲဆိုရင်စီးရင်သွင်းပြီးမယ်ဟုတ်ပြီနော်ဒါဆိုရင် rate ဆိုတာဒီလုပ်ငန်းအနေနဲ့ကြည့်ရင်ဘာမျိုးစားလဲဆိုတော့ expense မျိုးစားဟုတ်ပြီနော် rate expense account မှာစီးရင်သွင်းပြီးမယ်ဟုတ်ပြီနော်စီးရင်သွင်းပေးမယ်ဆိုသူကဘယ်လောက်စီးရင်သွင်းပေးရမှာလဲဆိုရင်68ဒေါ်လာ rate ဆိုတာဒီ expense မျိုးစားဆိုတဲ့အတွက်မသွင်းရသေးတော့ကျွန်တော်တို့သွင်းပေးလိုက်တယ် debit မှာဘယ်လောက်လဲဆိုရင်68ဟုတ်ပြီနော်သွင်းပေးလိုက်တယ်ဒါဆိုရင်ကျွန်တော်တို့က channel ရိုက်တဲ့အချိန်မှာ debit နဲ့ credit ရိုက်ကြမယ်ဟုတ်ပြီနော်အခုဗမာ debit ဗမာသွင်းလိုက်လဲဆိုရင် rate account မှာကျွန်တော်တို့ကဘယ် side သွင်းလိုက်ပြီလဲဆိုရင် debit side သွင်းလိုက်ပြီဟုတ်ပြီနော်ဒါဆိုရင်ဘယ်ကို credit သွားမလဲပေါ့စဉ်းစားပြီပေါ့နော်ကျွန်တော်တို့က rate expense ကိုငွေနဲ့ပေးလိုက်တာဆိုတဲ့အတွက် cash on hand မှာ credit လို့သွားလို့မရတော့ဘူးเนาะ cash book မှာကမှန်ကန်ကန်နဲ့သွင်းပြီးသွားပြီလို့ပြောတယ်အကယ်၍ကျွန်တော်တို့ကသာ bank account မှာ credit လို့ထပ်ရိုက်လိုက်မယ်ဆိုရင်နှစ်ခါသွင်းဖြစ်သွားတော့မှာဟလာ bank မှာအဲ့တော့အခုဒီမှာ rate account မှာ debit ဘယ်လောက်လဲဆိုရင်68လိုနေတာဒီဘယ်ကိုသွားမလဲဆိုရင် suspend account ကိုသွားမယ်ဟုတ်ပြီနော် suspend account မှာ credit ဘယ်လောက်လဲဆိုရင်68ဟုတ်ပြီနော်ဒါဆိုရင် error 3ဒီ debit entry ဘယ်လိုသွားလဲဆိုလို့ရှိရင် rate expense account မှာ debit
ဟုတ်ပြီနော် rate H bank account မှာ debit ဒေါ်လာဘယ်လောက်လဲဆိုရင်68ဗမာ credit လဲဆိုရင် suspend account မှာ credit ဒေါ်လာ68ဟုတ်ပြီနော် rate account မှာ debit suspend account မှာ credit ဟုတ်ပြီနော်ဒါလေးကိုစီရင်သွင်းပေးလိုက်ရင်ရပါပြီဟုတ်ပြီနော်ဒါဆိုလို့ရှိရင်เนาะကျွန်တော်တို့ error 3လေးကိုလည်းရမယ်လို့ထင်ပါတယ်เนาะ error 3ရပြီဆိုလို့ရှိရင်เนาะ error 4ကိုသွားကြည့်အောင်သွားကြည့်မယ် error 4ဒီဘာပြောလဲဆိုရင် bank interest rate bank interest ပေးလိုက်တယ်ဘယ်နှဒေါ်လာပေးလိုက်လဲဆိုရင်14ဒေါ်လာပေးလိုက်တယ်အဲ့ဒါ has been credited to the bank interest receipt account ဘယ် account မှာမှားသွင်းလိုက်တာလဲဆိုရင် bank interest receipt account မှာမှားသွင်းလိုက်တယ်ဟုတ်ပြီเนาะဒါဆိုရင်သူဒီမေးစီးရင်သွင်းဖို့မေးချင်ခဲ့တာလားမှားနေတာလားဆိုရင်စီးရင်သွင်းဖို့sorry မှားနေတာဟုတ်ပြီเนาะစီးရင်သွင်းဖို့မေးချင်ခဲ့တာမဟုတ်ဘူးသူကဘာဖြစ်နေတာလဲဆိုရင်မှားနေတာအဲ့တော့ error ပြင်မယ်ဆိုရင်တော့စီးရင်ဘယ်နှချက်နဲ့သွားလဲဆိုရင်3ချက်နဲ့သွားတယ်နံပါတ်1ဘာလုပ်ပါမလဲဆိုရင်မှားနေတဲ့အကောင့်ကိုရှာတယ်ဟုတ်ပြီဒါဆိုမှားနေတဲ့အကောင့်ကိုရှာပြီးတော့ဘယ်အကောင့်မှာမှားနေတာလဲဆိုရင် bank interest receipt account မှာမှားနေတာဟုတ်ပြီเนาะအမှန်တကယ်က bank interest ပေးရတာbank interest ပေးရဆိုရင်လုပ်ငန်းတွေနဲ့ကြည့်ဘာမျိုးစားလဲဆိုတော့ expand မျိုးစားဒါပေမဲ့ तू ကဗမာသွားသွင်းလိုက်လဲဆိုရင် bank interest receipt account ရဲ့ credit side မှာသွားပြီးတော့သွင်းထားတာဟုတ်ပြီเนาะဒါဆိုရင်မှားနေတဲ့အကောင့်ကိုရှာတော့တွေ့ပြီ bank interest receipt account မှားနေတဲ့အကောင့်ကိုရှာမှားတဲ့ပုံစံရေးကြည့် bank interest receiptဟုတ်ပြီနော် bank interest receipt account ရဲ့သူကဘယ် site မှာသွင်းထားလဲဆိုရင် credit side မှာသွင်းထားပါတယ်တဲ့ကျွန်တော်တို့ပြောထားတယ်နော်အဲ့တော့ credit side ဆိုတော့ credit side မှာသူသွင်းထားတာဒီဘယ်လောက်လဲဆိုရင်14ဟုတ်ပြီနော် credit side မှာသူသွင်းထားတာဒီဘယ်လောက်လဲဆိုရင်14ဒါဆိုမှားနေတဲ့အကောင့်ကိုရှာတယ်မှားတဲ့ပုံစံရေးကြည့်လိုက်ပြီဟုတ်ပြီနော်နံပါတ်1အချက်ပေါ့နော်ပြီးရင်ဒါကြီးဘာဖြစ်လဲဆိုရင်မှားနေတာအဲ့တော့နံပါတ်2အချက်ကဘာလုပ်ရမလဲဆိုရင်အမှားပြင်မယ် credit side မှာမှတ်ထားမိတဲ့အတွက်ပြင်မယ်ဆိုရင်ဘယ် side ကပြင်မလဲဆိုရင် debit side ကပြင်မယ်ဘာလုပ်လိုက်တာလဲဆိုရင်အမှားပြင်လိုက်တာဟုတ်ပြီနော်ပြီးရင်အမှန်တကယ်သွင်းရမှာဒီဘယ်မှာသွင်းရမှာလဲဆိုရင်အမှန်တကယ်သွင်းရမှာဒီ bank interest page ဆိုတော့ bank interest expand account မှာသွင်းရမှာဒီခုကျွန်တော်သွင်းထားတာ bank interest receipt ဆိုတော့ income account မှာသွင်းထားတာဟုတ်ပြီနော်အမှန်တကယ်သွင်းရမှာဒီဘယ် account မှာသွင်းရမှာလဲဆိုရင် bank interest expand account မှာသွင်းရမှာ expand ဆိုတော့ဘယ် side မှာသွင်းပေးရမှာလဲဆိုရင် debit side မှာသွင်းပေးရမှာအဲ့ဒါလေးကိုနည်းနည်းသတိထားနော်ကျွန်တော်တို့ကဒီမှာ bank interest receipt ကို debit သွားပြင်ပြီးလို့ဆိုပြီးလည်းပြော bank interest expand နဲ့ကြာတော့ credit သွားပြင်လိုက်တာမျိုးတွေရှိနိုင်တယ်ဟုတ်ပြီနော်အဲ့တော့မှားပြီးရင်မှားရင်အမှားမျိုးမဆုံးတော့ဘူးဖြစ်သွားလိမ့်မယ်ဟုတ်ပြီနော်ဒီက bank interest receipt ကို credit မှာသွင်းထားတဲ့အတွက်ကျွန်တော်တို့ကဘယ် side ကနေသွင်းပေးရမှာလဲဆိုရင်ဖြတ်ချင်တော့ debit side ကသွင်းပေးတယ်အမှန်တကယ်သွင်းရမယ့် bank interest expand ဆိုတာလည်း debit အဲ့တော့ကျွန်တော်တို့ channel ရိုက်မယ်ဟိဆိုလို့ရှိရင် debit entry ကဘယ်လိုသွားပြီလဲဆိုတော့ bank interest receipt မှာ debit bank interest expand account မှာ debit ဟုတ်ပြီနော် debit နှစ်ခုဖြစ်နေတဲ့အတွက်ဘယ် side လိုနေလဲဆိုတော့ credit side လိုနေတယ်လိုရင်ဘာခေါ်မလဲဆိုရင် suspend ခေါ်မယ်ဟုတ်ပြီနော် suspend မှာကြတော့ဘယ်လောက်လိုနေတာလဲဆိုရင်14ဆိုတော့နှစ်ဆဘယ်လောက်လဲဆိုရင်28လိုနေတယ်ဟုတ်ပြီနော်28ဒါဆိုရင်ကျွန်တော်တို့စီးရင်သွင်းပြရမှာဒီ bank interest receipt မှာ debit 14 bank interest expand မှာ debit 14 suspend မှာ credit 28ဟုတ်ပြီနော်ဒါဆိုရင် debit ပြလိုက်မယ်ဟာလာ channel ရိုက်ပေးမယ်နော်ခင်ဗျားတို့က channel ထဲမှာ line ရိုက်ပေးတာဘာလဲဆိုလို့ရှိရင်ပထမတစ်ခုက bank interest receipt account မှာဒီဆိုင်လဲဆိုရင် debit ဒေါ်လာဘယ်လောက်လဲဆိုရင်14ပြီးရင် bank interest expand account မှာ debit ဒေါ်လာဘယ်လောက်လဲဆိုရင်14ပြီးတော့ဗမာ credit လဲဆိုရင် suspend account မှာ credit suspend account မှာ credit ဒေါ်လာဘယ်လောက်လဲဆိုရင်28
ဟုတ်ပြီနော်ဒီလိုလေးပြင်ပေးလိုက်ရမှာပဲဒါဆိုရင်တော့ကျွန်တော်တို့ဟလာ question number 1ရဲ့ A လေးပြီးသွားပြီပေါ့နော်နံပါတ် A လေးပြီးသွားပြီဒါဆိုရင်နံပါတ် B မှာကျွန်တော်တို့ဗာမေးထားလဲဆိုတော့ကျွန်တော်တို့မေးထားတာဒီ suspend အကောင်မေးထားတယ်ဟုတ်ပြီနော်အဲ့တော့ suspend အကောင်လေးကိုကျွန်တော်တို့ဆွဲမယ်ပေါ့နော် suspend အကောင်suspend ဆိုတာလေဂျာအကောင့်ပုံစံလေးပဲဆွဲမှာပဲเนาะ suspend အကောင့်လေးကျွန်တော်တို့ဆွဲမယ်ဟုတ်ပြီလူကြည့်ရအောင်သူဒီဘာလေးရှိမလဲဆိုရင် date particular မှာရှိမယ် date ရဲ့ particular ရဲ့ amount ရဲ့ရှိမယ် suspend ဆိုတဲ့အတွက် opening ကတော့ရှိမှာပဲဒါပေမဲ့ debit မှာမှန်မသိဘူး credit မှာ debit လား credit လားကျွန်တော်တို့ဘာမှပြောထားတာချင်းမရှိဘူးဟလာပြောထားခြင်းမရှိဘူး amount လည်းပေးမထားဘူးဟလာအဲ့လိုပေးမထားတဲ့အတွက် suspend opening ကမရှိတာမဟုတ်ဘူးเนาะရှာဖို့ပေးရမှာရှိကိုရှိတယ်ဥစ္စာတွေမှာပေးထားရင် suspend ကောညီအောင်ဆွဲရမယ်ဥစ္စာတွေမှာပေးမထားရင်တော့ suspend opening ပြင်ပြီးတော့ရှာပေးရမယ်ပေါ့နော်အဲ့ဒါဆို date တက်မယ်ဆိုတော့ဘယ်နေ့ရက်နေ့လဲဆိုလို့ရှိရင်စည်ရင်းပိတ်တဲ့နေ့ပဲတက်မယ် debit ကော credit ကော30ရက်နိုဝင်ဘာ2019သူလည်းပဲထိုနည်းတူတာပဲ30ရက်နိုဝင်ဘာ2019ဟုတ်ပြီနော်ဘယ်လောက်မှလဲတော့မသိဘူးဟုတ်ပြီနော်ကဲထားပြီပြီးရင်ဒါဆိုရင် error 1ကိုသွားကြည့်ဘောတော့ကျွန်တော်တို့ error 1မှာ suspend လိုလားဆိုတော့လိုတယ်ဟုတ်ပြီနော် suspend credit ဘယ်လောက်လဲဆိုရင်940ဟုတ်ပြီနော်ဘယ်သူတွေနဲ့ပတ်သက်ပြီးတော့လဲဆိုရင် carry in က280 carry out က280 sorry carry in က credit 280ဟလား carry out က820နဲ့သွားထားတာဟလား suspend ဘယ်လောက်လဲဆိုရင်940ဟလားလိုတဲ့ဘက်ကိုသွားထားတာเนาะအဲလိုတဲ့ဘက်ဆိုတော့ carry in 1နဲ့ပဲပေါ့เนาะသွားထားတာဟုတ်ပြီเนาะဒါဆိုလို့ရှိရင်ဟလာ suspend ကောက်မှာဘယ်လောက်ပဲ site လဲဆိုရင် credit site ဘယ်လောက်လဲဆိုလို့ရှိရင်940ဟုတ်ပြီเนาะဒါဆိုအဲ့ဒီ940ဒီဘယ်သူနဲ့ပတ်သက်ပြီးလိုလာတာလဲဆိုရင်ကျွန်တော် debit entry ရိုက်ထားတယ်ဟလာပြန်ကြည့်ကြည့်ဟလာ suspend လိုလာတယ်940ဆိုတာဘယ်သူနဲ့ပဲရိုက်ထားတာလဲဆိုရင် carry out နဲ့ပဲ debit entry ရိုက်ထားတာဟလာဒါဆိုရင်ဒီမှာကျတော့ဘာလို့ရေးမလဲဆိုရင် carry out ဟုတ်ပြီနော်ဒါဆိုရင် error 1က940ရှိတယ်ဟလားပြီးရင် error 2ကြည့်ကြည့်အောင် error 2ကျတော့ suspend လိုလားဆိုရင်မလိုဘူးဒါဆိုရင် error 3က suspend လိုတယ်ဘယ် site လဲဆိုရင် credit site ဘယ်လောက်လဲဆိုရင်68ဘယ်သူနဲ့ချိန်နေတာလဲဆိုလို့ရှိရင် rate နဲ့ချိန်နေတာဟုတ်ပြီနော်ဒါဆိုရင်ထည့်မယ်68 particular တော့ဘာလို့ရေးမလဲဆိုရင် rate ဟုတ်ပြီနော်ပြီးရင် error 4ဟုတ်ပြီနော် error 4 suspend လိုလားဆိုရင်လိုတယ်ဟဲ့လားဘယ်လောက်လဲဆိုရင်28သူကြတော့နှစ်ချက်စလုံးနဲ့ချိန်နေတာဟဲ့လား suspend credit မှာ28ကို bank interest receipt က14 bank interest expense က14ဟုတ်ပြီနော်ဒါဆိုရင် suspend credit suspend credit မှာ14နှစ်ခါထည့်မယ်ဟဲ့လားပထမတစ်ခုကဘာလဲဆိုရင် bank interest receipt နောက်တစ်ခုက bank interest expense ဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ်က error လည်းမရှိတော့ဘူးဆိုတဲ့အတွက်စီးရင်ပိတ်လို့ရပြီဟုတ်ပြီနော်ဒါဆိုရင်စီးရင်ပိတ်မယ်ပေါ့နော်
suspend ဒီ close ပေါ်စရာလိုလားဆိုရင်မလိုဘူးဟဲ့လား level 2မှာလုံးဝ close ဆိုတာမရှိဘူးဟဲ့လားနောက်ပိုင်းနေကြရင်တော့တို့ suspend ဟာလား error တွေပြန်ပြင်နေပြီပဲလေတချို့ error တွေရှိရင်တော့ suspend close ပေါ်နိုင်တယ်ဒါဒီ level 2မှာတော့မရှိဘူး level 2မှာတော့အမြဲတမ်း suspend open ရှိတရားမလိုဘူးဒါဆိုရင်ပေါင်းကြည့်လိုက်မယ်940ရဲ့ပေါင်းမယ်နော်ဘယ်လောက်ဒီပေါင်းမလဲဆိုလို့ရှိရင်ပထမဦးဆုံးက940အပေါင်း68ပေါင်း14ဘယ်လောက်ရလဲဆိုရင်622ဟုတ်ပြီနော်ဒါဆိုရင် credit မှာအကုန်ပေါင်းလိုက်တာဘယ်လောက်ပြည့်လဲဆိုရင်622ပြည့်တယ် debit မှာပေါင်းလိုက်622ပြည့်လားဆိုတော့မပြည့်ဘူးဘယ်လောက်လိုနေလဲဆိုရင်622အကုန်လုံးလိုတယ်ဟုတ်ပြီနော်ဟလာခြားနာချက်ယူလိုက်တာဆိုတဲ့အတွက်0.1ပြီဒါကြောင့် suspend open ဒီဘယ်လောက်ပြန်ရမလဲဆိုရင်622ပြန်ပြီးတော့ရမယ်ဟုတ်ပြီနော်အဲဒီကျွန်တော်တို့ကို question 2မှာပေါ့နော် sorry question 1ရဲ့ B မှာမေးထားတယ်ဗါလဲဆိုရင် suspend အကောင့်လေးဟုတ်ပြီနော် suspend အကောင့်လေးကိုဖြည့်ပေးလိုက်တာပါအဲဆိုရင် suspend အကောင့်လေးကိုနားလည်မယ်လို့ထင်ပါတယ်ဟုတ်ပြီနော်ကဲဒါဆိုလို့ရှိရင်နောက်ထပ်အနေနဲ့နံပါတ်ဘယ်လောက်လဲဆိုရင် C ဟုတ်ပြီနော်နံပါတ် C မှာကျတော့သူကဗာမေးထားလဲဆိုလို့ရှိရင် identify နဲ့တတ်မှတ်ပေးတယ် indicate ဒီညွှန်ပြပေးရမှာတဲ့ပွင့်တွေတစ်တယ်အမှန်ချစ်ကလေးတွေနဲ့အဲ့ဒါညွှန်ပြပေးရမယ် the effect on the balance of each omission နဲ့ဟလာ each omission ဆိုတော့တစ်ခုချင်းဒီမှာမေ့ကြံခဲ့နေတာဒီတဲ့ဘယ်လိုတက်ရောက်မှုရှိမလဲဟလာသူကပြောထားတယ် you may only get 1 pound for each omission နဲ့ဟုတ်ပြီနော်မေ့ကြံခဲ့တာလေးတွေတစ်ခုချင်းစီအတွက်ကိုကျွန်တော်တို့ကဒီအောက်ကပေးထားတဲ့ quality ကလေးတွေမှာတနေရာမှာသာမလုပ်ရမလို့ဆိုရင်အမှန်ချစ်ကလေးချစ်ပေးရမယ်တဲ့ဟုတ်ပြီနော်ဒါဆိုလို့ရှိရင်ပထမဆုံးအနေနဲ့ဟလာ omission ဆိုပြီးတော့မေ့ကြံခဲ့တာဟလာအားဒီမေ့လဲဆိုတော့ invoice receipt တွေ invoice ရတာကိုမေ့တယ်နောက်တစ်ခုကျတော့ credit note issue တွေ credit note ရတာကိုမေ့တယ်ဟုတ်ပြီနော်ပြီးရင် interest charge by supplier တွေ supplier ကိုဗာလဲ supplier ကိုဟလာ interest ပေးဖို့ဒါလည်းမေ့ကြံခဲ့တယ်နောက်တစ်ခုကျတော့ in recoverable debt ဆိုတော့ bad debt ကိုမေ့ကြံခဲ့တယ်ဒါဆိုဘယ်လိုတရားမှုရှိသွားမလဲတဲ့ပထမသူကပေးထားတာ trade payable ledger control က trade payable ledger ဟလာ trade payable တွေ overstated ပိုသွားမလား understated လိုသွားမလားတဲ့ဟုတ်ပြီနော်နောက်တစ်ခုကျတော့ trade receivable ledger control account နဲ့ဟုတ်ပြီနော် trade receivable ledger control account အနေနဲ့ overstated ဆိုတော့ပိုသွားမလားသို့မဟုတ် understated ဆိုတော့လိုသွားမလားဟုတ်ပြီနော်ဒါဆိုရင် invoice ဆိုတဲ့နေရာမှာအမျိုးမျိုးရှိတယ်ပေါ့ဟုတ်လားသူက receivable နဲ့ payable နဲ့နှစ်ခုရှင်းလာပြီဆိုတော့ဒါ payable ဆိုရင်တော့ purchase invoice ပေါ့ဟုတ်လား receivable ဆိုရင်တော့ sale invoice ပေါ့ကျွန်တော်တို့က invoice receipt ဆိုတဲ့အတွက် invoice ရတယ်လို့ပြောတဲ့အတွက် purchase ဖြစ်မလား sale ဖြစ်မလားဆိုလို့ရှိရင်ဗာလဲဆိုရင် purchase ဟုတ်လားကျွန်တော်တို့ကကုန်စည်တွေဝယ်ပြီဆိုလို့ရှိရင်ဗာဖြစ်လဲဆိုတော့ invoice ရမယ်လေဟုတ်လားဘယ်လောက်ဝယ်လိုက်တယ်ဆိုတော့ invoice ရမယ်ဟုတ်ပြီနော်အဲ့တော့ invoice ကို omission ဆိုတော့ဗာဖြစ်နေတာလဲဆိုရင်မေ့ကြံခဲ့တာ purchase invoice ကိုမေ့ကြံခဲ့ပြီဆိုရင် payable တွေတိုးပါလားရော့ပါလားသို့မဟုတ် receive purchase ဆိုတွေက purchase ဆိုတွေက payable ကိုပဲစဉ်းစားတော့ပါ receive ကိုစဉ်းစားတရားမလိုတော့ဘူးဟုတ်ပြီနော်ကိုကကိုပစ္စည်းဝယ်ရင်ပေးရမယ်ရှိမှာဟုတ်ပြီနော်အဲ့တော့ purchase invoice ကိုမေ့ကြံခဲ့တယ်ဆိုတဲ့အတွက် payable တွေတိုးပါလားရော့ပါလားဆိုရင် payable တွေပါဖြစ်နေပါလဲဆိုရင်ရော့သွားမှာပေါ့ကိုကတများရှိအကျွေးဝယ်တယ် invoice ရတယ်ဒါပေမဲ့မေ့နေတယ်စီရင်သွင်းဖို့ဒါဆိုရင် payable တွေပါဖြစ်နေပါလဲဆိုရင်ရော့နေမှာဒါကြောင့်အမှန်ချစ်ကမှဒီကျွန်တော်တို့အမှန်ချစ်မပြတော့ဘူးရေးမယ် trade payable ledger control account မှာ understated ဖြစ်နေမယ်အဲ့ဒီ understated အောက်ကလေးမှာအမှန်လေးချစ်ပေးလိုက်ရင်ရပြီဟုတ်ပြီနော်ဘာကြောင့်ပါချစ်လို့ရေးလိုက်တာလဲဆိုရင် invoice receipt အဲ့ဒါ receipt လေးကိုပြင်ထားထားလိုက်ပေါ့နော်အဲ့ဒါ invoice receipt အဲ့ဒါဘာဖြစ်လို့လဲဆိုရင် receipt ရလိုက်တာပေါ့လို့ဟုတ်လားကဲဟုတ်ပြီနောက်တစ်ခုကျတော့ credit note issue ရယ် credit note ဆိုတာဒီဘာလဲဆိုရင် return နေအဲ့ဒါ credit note တို့ debit note တို့တွေ့ပြီဆိုရင် return ဟုတ်ပြီနော် credit note ကို issue ထုတ်ပေးလိုက်တယ်တဲ့ဟုတ်ပြီနော် credit note ကို issue ထုတ်ပေးလိုက်တယ်အဲ့တော့ credit note ဆိုတာဒီဘာ return လဲဆိုလို့ရှိရင်ဟလာ sale return ဟုတ်ပြီနော် credit note ဆိုတာဒီဘာ return လဲဆိုရင် sale return အဲ့တော့ sale return ကိုဟလာ credit note ဆိုရင် sale return debit note ဆိုလို့ရှိရင် purchase return ဟုတ်ပြီနော်အဲ့တော့ credit note ဆိုလို့စီးရင်သွင်းဖို့ဘာဖြစ်နေတာလဲဆိုမေ့တာပေါ့နော် omission ဆိုတော့မေ့သွားတယ်ဟုတ်ပြီ
ဒါဆို credit note ဆိုတာဒီ sale return ဆိုတဲ့အတွက် sale return ဆိုရင် receivable တွေကဘာဖြစ်မှာလဲဆိုရင်ရော့မှာဟုတ်ပြီနော် sale return ဆိုရင်ကို customer တွေကိုရောင်းထားတယ်ရောင်းထားတဲ့ပစ္စည်း customer တွေကမကြိုက်လို့ကျွန်တော်တို့ပြန်ပို့တယ်ဆိုရင် sale return ဆိုရင် receivable တွေဘာဖြစ်မှာလဲဆိုရင်ရော့မှာအဲ receivable တွေရော့မဲ့ sale return ကိုစီးရင်သွင်းဖို့မေ့နေတယ်ဆိုတော့ဟုတ်လားမေ့နေသူကမေးခွန်းမှာမေးတယ်ကမေ့နေဘယ်လိုတရားမှုတွေရှိလာမလဲလို့မေးထားတဲ့အတွက် receivable တွေဘာဖြစ်နေမှာလဲဆိုရင်ပိုနေမှာပေါ့ဟုတ်ပြီနော်ဘောက return ပြန်ပို့တယ်အဲ့တော့ကိုဒီကရရန်ရှိတွေဘာဖြစ်သွားမလဲဆိုရင်ကြော့သွားမယ်ဒါပေမဲ့စီးရင်မသွင်းပြဘူးဟုတ်ပြီနော်မသွင်းပြရင်ဘာဖြစ်တော့မလဲဆိုတော့ receivable တွေများနေမှာပေါ့နော်ဒါကြောင့် trade receivable ledger control account ဆိုတဲ့အောက်မှာဗာလဲဆိုလို့ရှိရင်ရေးပဲပေးလိုက်တော့မယ်နော်ပထမတစ်ခုက analysis state မှာအမှန်လေးချစ်ပေးဒုတိယတစ်ခုကျတော့ receivable ledger control account မှာဗာဖြစ်နေမလဲဆိုရင် overstate ရဲ့ဖြစ်နေမယ်ဟုတ်ပြီနော် receivable တွေများနေမယ်နောက်တစ်ခုကျတော့ interest charge by supplier supplier ဆိုတော့ payable နဲ့ပဲဆိုင်တော့တာဟုတ်လား supplier တွေကို interest ဆိုတော့အတိုးပေးရမှာဟုတ်ပြီနော် supplier တွေကိုအတိုးပေးရမှာဒီနေ့အဖြစ် supplier တွေကကျွန်တော်တို့ကုန်ပစ္စည်းတွေရောင်းထားတယ်ရောင်းထားတဲ့အချိန်မှာသူကတလားဆိုင်တွေရောင်းတယ်ပေါ့နော်တလားပြည့်ပေးမယ်လေကျွန်တော်တို့ကဘာဖြစ်လဲဆိုတော့အကျွေးမပေးနိုင်ပေးနိုင်တဲ့အတွက်ပေးစရာရှိတဲ့အကျွေးပေါ်မှာအတိုးလေးနဲ့မှတ်ထားပေးပါဟုတ်ပြီနော်ဒါမျိုးပြောတာအဲ့လိုအခြေအနေမျိုးကြတော့ကျွန်တော်တို့ကပေးရန်ရှိပြီဘာဖြစ်သွားမလဲဆိုရင်တိုးလာမှာပေါ့နော် liability trade payable ပေါ့နော်ဒီနေ့အဖြစ်တော့ဒီမှာ trade payable ချောင်းပြောနေတဲ့အတွက် trade payable တွေတိုးလာမှာကိုကအတိုးထပ်ပေးရမှာဆိုတော့ဒါပေမဲ့သူက omission မေ့နေတယ်ဆိုတော့ဗါလဲဆိုရင် payable တွေဘာဖြစ်နေမှာလဲဆိုရင်ယော့နေpayable တွေဘာဖြစ်နေမှာဆိုယော့နေမှာပေါ့အမှန်ဆိုကျွန်တော်တို့တွေ payable တွေတိုးနေတာလေဟုတ်လားဒါပေမဲ့သူကစီးရင်မသွင်းဖြစ်တာဆိုတော့ဗာဖြစ်တော့မှာလဲဆိုရင် payable တွေယော့နေမှာဟုတ်ပြီနော်နောက်တစ်ခုက bad debt ကိုစီးရင်မသွင်းမိတာ bad debt ကိုစီးရင်မသွင်းမိရင်တော့ရှင်းတယ်ပေါ့ receivable တွေဘာဖြစ်နေမှာလဲဆိုရင်ညားနေမှာပေါ့ဟုတ်ပြီနော်ဒါကြောင့်ဘယ်ဆိုင်မှာရှိလဲဆိုရင်sorry ဘာဖြစ်နေမလဲဆိုရင် receivable overstate ရဲ့ဖြစ်နေမယ်ဟုတ်ပြီနော်ကဲဒါဆိုလို့ရှိရင်ဒီအားလေးကိုတော့နားလည်မယ်လို့ထင်ပါတယ်ဒါဆိုရင်နောက်နံပါတ်2ကလေးကြည့်နံပါတ်2ကဘာလဲဆိုရင် state the price of error which occur when an invoice from supplier A is entered in the account supplier B ဟုတ်ပြီနော် supplier A ကိုရောင်းလိုက်တဲ့ဟာကိုဒါဒီ supplier A နဲ့ပတ်သက်ပြီးတော့ sorry supplier A ဆိုတော့ supplier ဆိုတော့ဒါဒီနေ့အပြင်ဘာချိပဲเนาะsupplier C ကနေပြီးတော့ရလိုက်တဲ့ invoice ပေါ့เนาะအဲ့လိုဖြစ်သွားတဲ့အခါမှာတဲ့ဗမာသူကသွားစီးသွင်းလိုက်လဲဆိုတော့မှားပြီးတော့ supplier B C မှာသွားသွင်းလိုက်တယ် E နဲ့ B နဲ့ဘာဖြစ်တာလဲဆိုရင်မှားသွားတာဘာမှားတာလဲဆိုရင် error of commission ပေါ့ဟလားစီးရင်မျိုးစားတူတယ်ဘာပဲမှားသွားတာလဲဆိုရင်အမည်ပဲမှားသွားတာ error of commission ဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီဇင်ဘာ2019ပဲပေါ့နော် question number 1လေးကိုနားလည်မယ်လို့ထင်ပါတယ်အဲ့တော့ကြည့်လို့အဆင်ပြေတယ်ဆိုလို့ရှိရင်တော့ comment လေးမှာအဆင်ပြေတယ်ဆိုရင်ဒီလေးတောင်းလေးပြောပြပေးခဲ့ပါအောင်နောက်ရက်ဒီမှာလည်းကျွန်တော်တို့အဆင်အတင်းလို့ကျွန်တော်တို့ question လေးတွေကိုရှင်းပြီးတော့တင်ပြသွားပါမယ်နော်ကျေးဇူးတင်ပါတယ်